อันนี้ไม่พอเนาะเออถ้ามาแล้วก็ไม่ใช่คุณน่ะเปล่าดูบ่เนาะซิงเกิลอัลบั้มเนาะตะมี้ตะเกินลุชินเนี่ยที่ตะชิ้นนี่บ่เนาะอนุปัญญาลุเทมาแล้วเนี่ยตะชิ้นนี่บ่ตะมี้อะคือแลตะชิ้นซิงเกิลซ้อมเล่นลงพูဆိုပြီးတော့ก็เราปะสันสุญญาบ่เนาะอ่าเมเมเราပြောอยู่บ่เนาะเมเมตะมี้ซิงเกิลซ้อมเล่นลงมั้ยอ่ามิวสิกวิดีโอนี่ย่อบ่เนาะตะคาเร่ลงมั้ยဆိုပြီးတော့บ่เนาะအဲ့လိုမျိုးလုပ်နေတယ်ဒါပေမဲ့ဒါကျတော့ဒါအယ်ဘမ်အတွက်ကိုတခါတည်းအဲ့လိုမျိုးပေးတဲ့အတွက်အာမုဆလီရေဂျာဖလီအားလုံးကိုကျေးဇူးပါတယ်လို့ပြောချင်ပါတယ်သတိအာဒီပတ်စံနေအားလုံးကောင်းဆုံးသုံးချက်တော့ပါမယ်ဒါလုံးဝပေါ့နော်ဒီအယ်ဘမ်အတွက်လည်းအကောင်းဆုံးပေါ့နော်ဒါအာသတိရေဂျာဖလီအားလုံးကျင်းနေအောင်လို့ဒီပတ်စံနေမျိုးဒီအဘန်အတွက်ကောင်းကောင်းမွန်မွန်တော့ချပါမယ်လို့ပြောချပါတယ်ကျေးဇူးတင်ပါတယ်ညီမလေးအခုလိုမျိုးပရိသတ်တွေကနေလဲကိုယ့်ကိုဒါပတ်စံနေစုပြီးတော့အဘန်အတွက်ဒါချီးမြှင့်လိုက်ပြီဆိုတော့ကျွန်တော်တို့အားလုံးပဲအတူတူညီမလေးရဲ့ပထမအဆုံးဆုံးလို့အဘန်ကိုရင်ခုန်စွာနဲ့စောင့်မျှော်ခန်းစားလိုက်ကြအောင်လားခင်ဗျာဒါဆိုရင်ကျွန်တော်တို့အခုပရိသတ်များအားလုံးပဲကျွန်တော်ကနေပြီးတော့ we love လို့ပြောရအောင်အေးမြဖြူလို့ပြန်ယူတစ်ခေါက်အမတ်တရားအော်ပေးကြပါခင်ဗျာဒါဆောင့်မယ်နော်1 2 3 we love and love you တိုးသေးရနော်တိုးသေးရထင်တယ်နောက်တစ်ခေါက်ကြဲကြဲလေးနော် 1 2 3 we love and love you ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာမာလီမြတ်ပြုကျေးဇူးတင်ပါတယ်ပြန်သားလို့ရပါပြီနေရာယူလို့ရပါပြီခင်ဗျာโอเคပါကျွန်တော်တို့ဒီလက်ဆောင်ပစ္စည်းလေးလက်ဆောင်ဝိသားလက်ဆောင်ကိုပေးရပေးတဲ့ fan နဲ့တူတူကျွန်တော်တို့အမတ်တရားတပုံလေးရေးကူးချင်ပါတယ်ညီမလေးနဲ့တူတူအဲ့အခုအားလုံးကိုစင်မတင်မှုအတွက်အစင်မပြေတဲ့အတွက်ကြောင့်မလို့ stage selfie လေးပဲဆွဲကြအောင်လားโอเคပါကျွန်တော်တို့ lighting အနေထားကြောင့်ကျွန်တော်ပရိသတ်များအားလုံးကိုညီမလေးနဲ့တူတူလာရောက်ပြီးတော့တပုံရိုက်ကူပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာအင်းများပြုချစ်ကြတဲ့ပရိသတ်များအားလုံးကိုဖိတ်ခေါ်ပါတယ်ခင်ဗျာညီမလေးနဲ့အမတ်တရားတပုံလေးရိုက်ဖို့အတွက်အစီအမံမော်လို့ပရိသတ်များတက်ရောက်ပေးပါရှင်ဘောတော်လေးဝိုင်းပြီးတော့ရှင်သောညီမလေးရဲ့နည်းနည်းလေးမဖန်ရှင့်ဖြူလေးနဲ့ညီမလေးနဲ့မောင်လေးတွေတွေ့နေရပါတယ်။စမောင်းတက်ခဲ့ပါ။ဖန်ရှင့်ကအင်းများဖြူချစ်ကြတဲ့ပရိသတ်များအားလုံးပဲအတူတူလာရောက်ပြီးတော့မတန်းတင်အမတ်တရတပ်ပုံရိုက်ကူးပေးဖို့ဖိတ်ခေါ်ပါရခင်ဗျာအားလုံးပဲ။ဖန်ရှင့်လေးမွေးစင်တာပဲနဲ့ညီမလေးကိုအပိရဲ့ပရိသတ်များမျိုးလို့ပြောဆိုနေရောက်နိုင်ပါတယ်။ဟုတ်ပါတယ်။အင်းများဖြူကိုချစ်တယ်ဆိုတဲ့စိတ်လေးတစ်ခုနဲ့ရင်ကျွန်တော်တို့အမတ်တရတပ်ပုံလာရောက်ပြီးတော့ရိုက်ကူးပေးဖို့အတွက်မြစ်တာရဲ့ကံပန်းချားရပါတယ်ခင်ဗျာโอเคပါနောက်ဖက်ကခံနေတဲ့ပြိတ္တများအားလုံးကိုလည်းစင်ပေါ်လာပြီးတော့မတရားတပုံရဲ့ကုပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာမလေးကိုအနေနဲ့ရရကောပြည်ရင်းကရောပြပကပါအပေးကြရဲပြိတ္တတူတောင်ချင်းစီတိုင်းကိုညီမလေးနဲ့တကွာတက်မင်းချင်းကလည်းကျေးဇူးများကြီးတင်ပါရဲ့နောက်တော့ညီမလေးရဲ့အမှုပညာခင်းလန်းနေမှာလိုက်ပါနိုင်မှုအတွက်အလုံးကိုဆန္ဒပြုပါရဲ့ရှင်ညီမလေးကလည်းအသင့်သစ်သောအမှုပညာတွေနဲ့သူမရဲ့အထူးကြိုးစားထားမှုတွေကိုချပြအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့စောင့်ကြည့်ပြီးအားပေးကြပါညီမလေးကိုပို့ပြီးချစ်ပေးကြပါလို့ပြောကြကြမယ်
အမတန်မှဝမ်းသာပီတိဖြစ်ရပြီးတော့ကိုယ်စရာကောင်းတဲ့တည်ငါပဲဖြစ်ပါတယ်ခင်ဗျာ။အခုလိုမျိုးမိုးတိုလေးရဲ့ပထမအုံဆုံးဆိုလိုအယ်ဘမ်တွေပါဝင်ပြီးတော့ချီးမြှင့်ကြတဲ့ပရိသတ်တဦးတယောက်ချင်းစီကိုအထူးပင်ကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်ခင်ဗျာ။အခုချိန်ကတော့ညီမလေးအင်းမြဖြူနဲ့ညီမလေးရဲ့ဖန်ကြီးစတင်ပြီးတော့ပြပြပပတပုံရိုက်ကူးနိုင်မှာဖြစ်ပါတယ်ခင်ဗျာပရိသတ်များအလုံးပဲညီမလေးတို့တို့တွဲဖက်ပြီးတော့တပုံရိုက်ကူးနိုင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးပဲရှင်ဟိုတယောက်ချင်းတည်းတိုင်းတပုံရိုက်ကူးဖို့အစီအပြောင်းကမ်းလေးစီပေးကြပါရှင်ဘတို့ညီမလေးဒီဘက်ကိုခဏလေးလာခဲ့ပါညီမလေးတို့အားလုံးပဲဒီမှာတန်းလေးစီပေးလို့ရမလားရှင်အားလုံးတယောက်ချင်းတည်းတိုင်းတပုံရိုက်ဖို့အစီအပြောင်းဖို့အတွက်ဒီလိုလုပ်ချင်းဖြစ်ပါတယ်တန်းစီပေးပါခင်ဗျာ။ဒီတော့တော်တော်လေးဒီဘက်ဆီလိုက်ပါ။မလွယ်ဘူးလွယ်ရအောင်။ဒီဘက်တော့နောက်လေးကိုဆီပေးပါ။တန်းစီပေးပါ။ကျေးဇူးများကြီးကျမရဲ့ရှင်။ဖန်တယောက်ချင်းစီတိုင်းနဲ့ဓပုံလေးရောက်သွားစေခြင်းလို့ဖြစ်ပါရဲ့ရိုက်ပေးပါရှင်စင်ရဲ့ဘယ်ဘက်ကနေတန်းစီကြီးရိုက်ပြီးတော့ညာဘက်ကနေဆင်းပေးပါရှင်ဟုတ်ဒီနေ့ဟာ family team လေးလည်းဖြစ်တယ်မွေးနေ့လည်းဖြစ်တဲ့အတွက်ကြောင့်မလို့တပုံအမတ်တဲတပုံရိုက်ကူးခြင်းနဲ့ fans လေးတွေအနေနဲ့စင်မော်ကိုတက်ရောက်ပြီးတော့တပုံရိုက်ဖို့အတွက်ပြောချင်ပါတယ်မတ်တရားလေးဖျောက်ပါโอเคပါဒီဘက်မှာလဲညီညီညာလေးနဲ့တန်းစီပေးကြဖို့ပြောကြခြင်းပါတယ်ခင်ဗျာ။ဟုတ်တယ်လေးတန်းစီပေးပါရှင်။ကျောင်းညီမလေးအင်းမြပြောနေပြီတော့တဦးတယောက်ချင်းစီနဲ့တူအမတ်တရားတပ်ပုံရဲ့ဘူးပေးတော့မှာဖြစ်ပါတယ်ခင်ဗျာ။ဘာတရားလေးတန်းစီပေးကြပါခင်ဗျာကျွန်တော်တို့ဟုတ်ကဲ့ပါအခုဆိုရင်တော့ညီမလေးရဲ့မြမလေးတော်ကနေပြီးတော့ချေရတဲ့လူပညာရှင်တူဖြစ်တဲ့ကိုဘူးလာနေပြီးတော့လည်းလာရောက်ပြီးတော့ဘုံပြပေးတာဖြစ်ပါတယ်ဝင်နေပါ
င်ပြီးရဲ့အစီအစဉ်ပြီးရဲ့မောင်လေးမှုပါကလည်းတချင်းနဲ့ပြောပြအောင်မှဖြစ်တဲ့အတွက်ကြောင့်မလို့အားလုံးခံစားနိုင်ပြီပါတော့မောင်လေးမှုလာတဲ့တပုတ်ရဲ့ချင်းနဲ့ပြိတက်လေးခဏလေးကျောင်းသင်္ချာလေးတက်စီပေးကြဖို့ခံကြပါတယ်ခင်ဗျာညီမလေးတွေရောမောင်လေးတွေရောခဏလေးဆောင်းလိုက်ပေးပါရှင်မောင်လေးတို့အနေနဲ့တချင်းလေးတိဆိုဖျော်ပြဖို့ရှိပါသေးရဲ့ရှငOkay, so, ちょっと待って、もうね、もうね、もうね、サビランスラバー。たったサビランスラバー。あ、く、ラビア、サビビレ、ドムラウ、ドゥナイトマイ。サビビレ、もうなんかすら。あ、ビレ。そうじゃあ、むしろ。Okay, わ。အတူဟိုနေ့လေရပါတော့တမီဖိတ်စာတင်လိုက်ကြသူလာချင်းနေရမှန်ကေတော့အဲ့နေကဖုံးဆက်ပါသာတမီကမမြင်ဘူးအဲ့ဒါအဲ့သူစိတ်ဆိုးသွားတယ်အလင်းမသူမဖိတ်လို့ဆိုပြီးတော့အခုပြန်ချော့ပြောပါတော့သူကလာခိုင်းရပါဟုတ်ကဲ့ပါတမီကခုတမီနဲ့စာသားမရဒီလူကြည့်ကြမယ်အဲ့တော့တမီကဒီချင်းနေရတော့ဒါပြိတ္တတင်ရှိမှမဆိုဘူးပေါ့နော်တမီကဒါ Valentine's Day တော့ကဒါတမီးရေဒီယိုဘာမှပွဲလုပ်တဲ့အမှားတို့ရေစုံနေလေးဆိုတဲ့အချိန်မှာတမီးနဲ့ကုမူလာနဲ့ဆိုတဲ့တချင်းမြင်းမြင်းလေးဖြစ်ပါတယ်။အဲလေးကိုစူပြပါဖြစ်ပါတယ်လို့ဆိုတော့ဒီချင်းလေးကတော့ကျွန်တော်တိုက်တော့လဲတိုက်ထားခဲ့တာတော့ကြာပြီကျွန်တော်မိတ်နဲ့မိတ်နေပြီ။ဒါပေမဲ့ပြန်စုံမယ်ပေါ့နော်။ဆိုတော့ဒါကတော့ကျွန်တော်အပြော်သဘောဖြစ်တဲ့အတွက်ကြောင့်အမှားရုပ်ပိုင်းလေးကျွန်တော်နားလည်ပေးပါလို့ဟုတ်ကဲ့။ Okay. စမ်းကြည့်တာပေါ့။Honey, we so not a community Same day, the tasa cola mule Obema cola mule Obema cola mule Obema cola mule Obego gelo mule Tanyaya nayan Tuyama Tuyama Onda Tuyama Omea kongi buri Yoshi nina Mi pisinya jama Sorry la Ulame dola mule Obema cola mule Chibia, the sea trouble, Tiama, Otia, who really needs an animal? Who really comes out of some more? The money takes another table. Take care of the team, got a little bit of a city. Oh, now you're calling all my three jars. You need to sing your job. Sorry, so, oh, now we don't love it.Do I set you up? Do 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 I set you
ma You really not to not you Come out to cause I'm not so low เดี๋ยวเราเนาะจ้ะจ้ะเดี๋ยวมาเลยอะคุณมาสักคนเนี่ยเก็บอยู่เนาะจ้ะเดี๋ยวไหนไปหลุดเลยยังกับมีร้องเหมือนกันจ้ะว่าสั่งงานเราเถอะนะตู่สั่งงานเราอย่างเช่นบุกเข้าในบ้านจีไรอยู่สู้ตู่เดียวจะข้ามใจแต่แม่โอเคโซ่แต่แม่จีไรเข้ามาในตัวลูกจีชอบเดินชัวร์ไรลูกจีจะมีชัวร์เหมือนกันโมเลชันไปยังคลีโซ่เลยมาชัวร์ก็เลยเล่นมากับเขาบ้าง เจ้าบุญเนี่ยมาย้ายยูสบายใจลูกเชื่อใจลูกเชื่อใจลูกว่าไหมลูกนี่ก็ยังลูกนี่ก็มาเลยเอเชียมูเอาเงินไปแล้วบิชลูกเข็มปูปูมีเอาไปแล้วใครมาเย็ดที่ไหนเนี่ยลูกเนี่ยเชิงเขาเดียวชิบูกูอยากมีเงินสุดท้ายไปมาเลยลูกเปลี่ยนเสื้อไปมาสิกูเปลี่ยนเสื้อไปมาสิแล้วเยอะเสื้อไปตัวเยอะเด็ดที่จะมาเลยที่ว่าเจ้าแม่จะมาเลยแล้วเชื่อ แล้วโอเคแล้วมุดเลยมุดเลยมาบุนอ่ะมันเดียร์ลีเล็บเสร็จแล้วแล้วจะสูบเอเรตชินีโบกุสุดท้ายจะมาเรื่องแต่มันยังชินีโบกุนอ่ะซาดาร์เราจะน้องมาสู้แล้วจ้าเราซาดาร์เราไม่ได้แต่แต่แบบแต่ไหนจะน้องจำบุนอ่ะจะย้ายเลยดูได้สูญยาบุนอ่ะจะมุดมุดเลยมุดเลยมาดูดูดูชินีโบ
zone pantalo bonya le ro jabude bonya ne ga zalaichi bedu le lo pe ba ne para zone pantalo bonya le ro jabude
ကိုရည်ရည်ဟာကိုဖြစ်စီရလည်းဖြစ်ကြပါလေဒါပြောပါသေးငယ်ချင်းဆိုရဲ့တချင်းလေးကိုတူတူဆိုပြီးတော့ဒါအားလုံးကိုနှုတ်ဆက်ချင်ပါတယ်ဟုတ်ကဲ့ပါဆရာတင်ပါတော့ဒီချင်းအောင်ကြောင့်တင်မောင်းနဲ့ပါမယ်နောက်ပဲစုပွဲတင်ဟုတ်ကဲ့ဆရာအခုချိန်မှာကျွန်တော်ဒီမှာရှိနေတဲ့မိုးသွေးရဲ့မိုးဆက်လေးတွေနဲ့တူတူပေါ့နော်ဒါကျွန်တော်အတူတူကြောပါစေတကယ်ချင်းဆိုရဲ့ဒီချင်းလေးနဲ့ ဖယ်နေကြလို့ရတယ်နော်ပြောရပေါ့နော်ကျွန်တော်အတူတူကြောပါစေတကယ်ချင်းဆိုရဲ့ဒီချင်းလေးနဲ့ဖယ်နေကြလို့ရတယ်နော်ပြောရပေါ့နော်ကျွန်တော်အတူတူကခုံကြီးနဲ့ကျွန်တော်ပြောပြချင်တဲ့အဆုံးတက်လိုက်ရအောင်အားလုံးမထိုင်မင်းနဲ့အကုန်လုံးထပ်ပြီးတော့ကျွန်တော်ကျွန်တော်ရှောက်ရမယ်တူတူအကုန်လုံးတက်လိုက်ရပါလေအရှိရနေအားပေးရတူရနေအားပေးပါပေါ့နော်ကဲ တော်ဒီလိုမျိုးဆိုတော့ကျွန်တော်ငယ်ငယ်တော့တုံးလေးတန်းလောက်ကိုသွားတရိယာကျွန်တော်ဒီမြမကျောင်းတို့ပါလို့ဆိုလေအဲ့လိုအုပ်လိုက်ပြီးကျွန်တော်ဆိုပြိုစရာညက်စရာဆိုတော့ကျွန်တော်ဆရာကတော့ဝဲပါလို့ဆိုလေကျွန်တော်တန်လုံးကျွတ်တို့အဲ့လိုပြောဒီလိုလေးတန်းစီမိုက်ကိုလည်းအဲ့လိုလေးဟိုပေးလိုက်ဒီပေးလိုက်ဟိုတူးလိုက်ဒီလိုပေးလည်းမပေးချင်အဲ့အဲ့ဟာတွေသွားတရိယာတို့ပြင်းနေတာတို့ပြင်းန
Do you say you're done? Do you have me to be now? You'll tell me.
ဒီလိုမျိုးစားကြပြီးတော့အတူတူ ကြားကြရဲ့ fans တွေရောလည်းကျေးဇူးတင်ပါတယ်။
Maling mui ni yo, naya biar cipta mere. Maling mui lau le, cuba jadi cemai. Tissue le bevala.
Okay, okay, okay. ဟုတ်ကျေးဇူးပါမမဒီနေ့မွေးနေ့လေးကိုဒါသမီးတလေးနဲ့သူကျမလေးရဲ့ရေခုံတလေးကတော့လေးပလောက်ဆိုတော့ဟုတ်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 ဒီနေ့ရအရင်ပြောရရပေါ့နော်ဘာလို့ဆိုတော့သမီးကမနေ့ကညရတဲ့ကဒါအလူလုံးညပေါ့နော်မနေ့ကညရတဲ့ကမနက်ကလည်းအလူတွေ၄ခုလောက်လုပ်တယ်အဲ့လိုမလေး၅ခုလောက်ဖြစ်နေတော့အာသမီးရဲ့တော်တော်ဒီနေ့ကလုံးဝဟိုဟိုဟာဖြစ်နေပြီပေါ့နော်နည်းနည်းပန်းနေပြီဒါ
အခုဆိုရင်တို့ဒါတမိစောစောလေးလုပ်လိုက်တာဒါတမိရဲ့ fan ကြီးကြောင့်ပေါ့နော်ဒါနေရလူတွေကအခုကန်းနဲ့ပြန်အောင်မှာမို့လို့ဆိုပြီးတော့လှုပ်ဖြစ်တော့အယမ်းပျော်ရဲ့ပြီးတော့ဟိုဒါတမိကိုဒါအနုပညာရှင်နေလဲလာပြီးတော့ဖြောပြပြတယ်တမိရဲ့အနုပညာအာညီကောင်မောင်နှမငငယ်လေးတွေကဒါတမိနဲ့တူတူပေါ့နော်အတွဲပေါ်တပတ်တီလဲလာပြီးတော့ဖြောပြပြတယ်ပြီးတော့ဒါမြမအိုင်တော့ဟာဒါမမဘီလီလဲလာပြီးတော့တမိနဲ့တူတူသချေဆိုပြီးရဲ့ပြီးတော့ကုမလာရောပေါ့နော်ကုမလာဆိုတာပွဲအဆုံးအထိဒါတမိနဲ့တူတူအာပျော်ပျော်ရှင်ရှင်နဲ့ဒါဖြောပြပြပြီးတော့တမိမှဒီနေ့လုံးဝအကုန်လုံးကတမိတို့ရဲ့ greatest day ပဲပေါ့နော်အားကြောင့်လို့အရင်လဲပြောရပါတယ်ဟုတ်ပါဒီညအရင်ငပြည့်ရပါဘူးဆိုတော့သူပြောဆိုပါတော့ညက12နာရီကိုတောင်မှဒါအလှူနဲ့ဖြတ်တန်းရတယ်ဆိုတော့တော်တော်ဒါကုသိုလ်ရမှာပါသမီးလည်းအဲ့လိုမျိုးပဲချိန်မာရပါတော့အဲ့တော့အရင်လည်းဝမ်းသာတယ်ပြီးတော့သမီးကနားလည်းသူတို့ gift ပေးရပါတော့အဲ့တော့ဒါ present ကအရင်လည်းသမီးအတွက်အကျိုးရှိမယ်ပြီးတော့အတမီးလုံးမဲ့ဒီအနုပညာလက်ကြောင်သူတို့ကဒီဂီတနဲ့ပတ်သက်ပြီးတော့သမီးကိုချစ်ကြရတဲ့အတွက်ကြောင့်မလို့ဂီတနဲ့ပတ်သက်ပြီးတော့သူတို့လုံနိုင်တဲ့လောက်လေးကိုဒါသမီးရဲ့ raindrops တွေကလှုပ်ပေးတာဆိုတော့သမီးအရန်ကျင်းနေရတယ်အရန်လည်းဝမ်းသာပါတယ်တကယ်ကျေးဇူးတင်ပါတယ်အားလုံးကဘုသူလေးကိုကား subscribe ပေးမယ်ဆိုပြီးတော့ဒါအားလုံးကထင်ထားကြတယ်ဟုတ်ဟုတ်ဒါပကဲကိုလက်တွေ့ကြတဲ့ဟုတ်တဆန်နေပေါ့နော်ဘုသူလေးရဲ့ single album တွေကိုဒါထုတ်ပြန်ပြီးတော့ fan တွေရဲ့ idea လေးတွေကတော်တော်လေးလေးစမ်းသစ်တယ်ဆိုတော့ဟုတ်ဟုတ်ဘုသူလေးရဲ့ surprise ကိုဘာလေးထင်ထားလဲပေါ့နော်သမီးကလေအစားတော့ surprise ဆောင်မပါဘူးထင်တယ်ဘာလို့ဆိုတော့ဟိုသမီးကဘယ်လိုဖြစ်လဲဆိုတော့တော်လျှောက်အလုတ်တီးဟာအရင်ဟိုဘယ်လိုပဲမလဲဇက်တိုက်ဆိုတော့အလုတ်အရင်များတာမဟုတ်ဘူးဒီလိုနေသွားရတာကြောင့်အချိန်ရမ်းပြရတယ်ပြီးတော့ဟောရုပ်ရှင်ကလည်းအခုဆောင်မှဒါပြီးလို့ရှင်သမီးသွားရအောင်ပဲပေါ့နော်အဲ့လိုမျိုးဆိုတော့အရင်အချိန်ကကတ်နေတော့အာသမီးဒီပွဲကတော့မစီစဉ်တော့ဘူးဆိုပြီးတော့တော့လှုပ်ဖြစ်သွားတယ်လင်းမှာသမီးဒီ match လတ်တရနေ့လောက်ကလေးကအာမလှုပ်ဖြစ်တော့ဘူးပေါ့နော်အရင်နဲ့အချိန်ကြီးကတ်နေပြီးဆောင်မွေးရလည်းရှိတယ်ဆိုပြီးတော့မလှုပ်ဖြစ်တော့ဘူးဆိုပြီးတော့ဒါမဲ့အကုန်လုံးကသမီးကိုပေါက်ပြီးတော့ပေါ့နော်အဲ့လိုမျိုးလေးလှုပ်ပေးတယ်ပြီးတော့ gift ကလည်းအရင်ဘယ်လိုပြောမလဲဘယ်လိုပြောမလဲဘလို့ကျေးဇူးတရားမှမသိဒီအိုင်တော့ပြိုင်ပြီးရခရေကသူတို့အဲ့လိုမျိုးပေါ့နော်စုလာလာတော့မသိဘူးတမီးနဲ့မို့တေချာမသိဘူးပေါ့နော်ဒါပေမဲ့သူတို့ရဲ့အဲ့လိုမျိုးတမီးသိတာကျတော့အဲ့လိုမျိုးအလှငွေအတွက်ကောက်တယ်အဲ့လိုမျိုးမနဲ့အပိုင်းအတွက်လည်းအကုန်တမီးအတွက်ကဖန်နီရပဲတမီးကိုအဲ့လိုမျိုးလူပေးတာပေါ့နော်အဲ့ဒါကြောင့်မလို့တမီးအရင်ကျေးဇူးတင်တဲ့ဖန်နီကိုလည်းပြီးတော့အကောင်းအောင်ဆုံးချတော့ပါမယ်ဟုတ်တမီးကိုအခုဒါဒီတမီးရဲ့ raindrops တွေလေဒါဒီ family ကိုမလာနိုင်တဲ့ဒါ raindrops တွေလေပါမယ်ဒါအားလုံးဒါပတ်စံနေလဲဆုထည့်ကြရဲ့ raindrops တွေလေကြည်ညဲတဲ့မှာပါမယ်ပြီးတော့အဲ့လိုမျိုးပေါ့တမီးမနေ့ကအလှလုပ်တဲ့တဲ့မှာလေဒါလူငွေထည့်ပြီးတော့တမီးကိုဒါကုသိုလ်ရင်းများရအောင်လုပ်ပြီး raindrops တွေလေပါမယ်အားကြောင့်မလို့အားလုံးကျေးဇူးတင်ပါတယ်တမီးနောက်ထပ်အနုပညာလမ်းမှာထပ်ပြီးတော့ဒီ birthday day ဒါ raindrops တွေပေးတဲ့ဒါဟိုကနေစုနေသမီးအကောင်းဆုံးအတုံးချသွားမယ်အားလုံးကျေနပ်အောင်လို့သမီးအကောင်းဆုံးကျေးဇူးတော်ပါမယ်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင့်ဒါလေးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်အေးပါဖြစ်ပါငါငါတို့အခုရင်းနှီးကြောင်းသွားရတော့မယ်အားကြဘာလုံးမှမရှိဘူးပါဒီမှာညီမလေးရဲ့ဝင်းလေးကိုတော့တကယ်ဖန်လေးရင်ခန်းခန်းနန်းနန်းလေးကျင်းပါပြီးပြီးဆုံးသွားတာဆိုတော့ဒါအနည်းရဲ့ရှင်နေကခန်းစားချက်လေးလည်းတွေ့ကြရပါမယ်ရှင့်ပြောပါတယ်ပြောပါတယ်အမြဲတမ်းလေသမီးလေးကသမီးလေးအင်းမြဖြူကအန်တီတို့မိသားစုအတွက်ပျော်စရာတွေကိုပဲပေးခဲ့တာပါအဲ့တော့ကျေနပ်ပါတယ်ဘာပြောပြောနော်ဒီချက်လဲအများကြီးသူစူးစမ်းမှာပါအန်တီတို့လည်းတကယ်သူလိုအပ်နေတဲ့ဟာလေးတွေကိုဖြည့်ပေးမှာပါဒီနေ့မှာဆိုရင်ဒါသူ့ရဲ့ဖန်လေးတွေကဒါသူ့နောက်ဆုံးနေ့နဲ့ surprise တိုက်တယ်ပေါ့နော်အဲ့တော့ဒါမို့သူလေးကိုရတယ်ဒါ surprise ဖြစ်ခဲ့ရတာဆိုတော့ဒီဒီရောအမြင်မှုပေါ်ကြည့်ပြီးတော့ဘယ်လိုလဲကျင်းနေပြီလေပေါ့နော်ကျင်းနေပါ